ကရင်ပြည်နယ်မြဝတီကော့ဂရိတ်လမ်းပိုင်းမှာဖြစ်ပွားနေတဲ့အစိုးရတပ်နဲ့ DKB ရဲ့တပ်တွေကြားတိုက်ပွဲတွေကြောင့်ခီးသွားတွေအခက်အခဲတွေ့နေရပါတယ်ဒီသတင်းကိုခွန်ဘသာကတင်ဆက်ပေးထားတာပါမြောက်ဒီကော့ဂရိတ်အရှနံပိုင်းမှာတတ်ဆွဲထားတဲ့ DKB တပ်ဖွဲ့နဲ့အစိုးရတပ်တွေအကြားဇွန်လလနေ့ရက်နေ့ကတိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာပါတိုက်ပွဲကြောင့်ခရီးသွားပြည်သူတွေအနေနဲ့အန္တရာယ်ဖြစ်စေသလိုခရီးသွားရမှာလည်းကြံကြာခဲ့ရတယ်လို့ပြောပါတယ်လမ်းခရီးကျန်းတာဖြည်းဖြည်းမောင်းသွားလို့ရတယ်အခုလိုမျိုးတိုက်ပွဲကျန်းနေတာဘာမှလုပ်လို့မရဘူးခဏရက်ပြီးတော့ကျွန်တော်တို့သွားပြဆွေးလေပြောသွားလို့မရဘူးပုံကုန်ဆိုရင်လည်းပုံကုန်လေလူတွေသွားဖို့အတွက်လည်းအန္တရာယ်များတယ်အန္တရာယ်ကြားထဲနေသွားနေရတယ်မသွားမနေလို့လည်းသွားနေတာနောက်ငွေကြီးကြီးရလဲပေးရတာပဲအန်ဒီရားထဲမှာလည်းပေးရတယ်အန်ဒီမရှိလည်းပေးနေရတယ်နောက်တစ်ခုကအခုဆိုရင်ကျွန်တော်မနေ့အစောကြီးရဲ့စောင်းတာ6နာရီခွဲစောင်းတာအခုနေ့လေပိုင်း3နာရီထိုးနေပြီတွားလို့မရဘူးဒါဆိုမြောက်ဘူးဒီမျိုးနဲ့နီးနီးလေးနေရာမှာရှိသေးတယ်ဒါပေမဲ့တိုက်ပွဲတန်းနေလည်းကြားနေရတယ်တွားလည်းမရဘူးတွားလို့ရှိရင်လည်းအောက်မှာအဆုခံအဟောက်ခံရတယ်တိုက်ပွဲကြောင့်ထိုင်းမြန်မာနေစာမှာစီးပွားရေးလောက်ကိုင်းနေသူတွေနဲ့ရွှေ့ပြောင်းအလွတ်သမားတွေအတွက်လည်းခရီးကြံ့ကြာခဲ့ရပါတယ်တဲ့နဲ့တန်တွေတိတ်သွားတဲ့အချိန်မှာတော့ကော့ဂရိတ်မြဝတီတောင်ပလန်ကိုတွာလာတဲ့ခီးတဲ့တွေမရှိတော့ပဲလမ်းအဟောင်းကိုပဲအသုံးပြုသူတွေပုံပုံများပြလာတာကိုတွေ့ရပါတယ်အကုန်လုံးကဒီလိုပဲလေကိုကိုလိုမျိုးပဲမှာဟိုဟိုဘက်ကိုလည်းတွာရမယ်လူတွေပဲလေအချိန်တွေကအရန်ကြာတယ်ပြီးတော့မှတွာလာတာတွေကပြောခခီးကနီနာလည်းမဟုတ်ဘူးလေအဝေးဆိုတော့တင်ကားညင်အောင်ဘက်မှာတော့အစိုးရတပ်ဘက်ကနေပြီး DKP တပ်ဆွဲထားတဲ့ဘက်ကိုလက်နဲ့ကြီးတွေနဲ့လမ်းပြတာတွေပြုတ်လောက်ခဲ့ပါတယ်နှစ်ဖက်စလုံးကထိခိုက်တာတွေရှိခဲ့ပြီးဇွန်လ၄ရက်နေ့မနေ့မှာတော့တိုက်ပွဲတွေမရှိတော့ပေမဲ့နှစ်ဖက်အသင့်ပြင်ထားတာတွေရှိတဲ့အတွက်အချိန်မရွေးပြန်ဖြစ်လာနိုင်ပါတယ်။ဒါကြောင့်လမ်းအသစ်ကိုဖြတ်တန်းဖို့ရည်ရည်ရဆိုင်ထားပါတယ်။ဇွန်လအတွင်းမှာမြောက်တီကော့ဂရိတ်အရှလမ်းမကြီးတိကိုဖွင့်လှစ်ဖို့ရှိနေပြီးအစိုးရတပ်တွေလုံခြုံရေးပုံမတို့မြင့်ချထားသလိုဖွင့်ပွဲအတွက်နေရာပြင်ဆင်မှုတွေရှိနေချိန်မှာအခုလိုတိုက်ပွဲတွေဖြစ်ပွားခဲ့တာဖြစ်ပါတယ်။ကျွန်တော်ခွန်ပါတာပါ။